ညစမအကြည့်ရှုနေသူပေါင်းမိင်္ဂလာပါရှင်စက်တမတရက်နေ့လယ်2နာရီထိနောက်ဆုံးရရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျွန်မစန်းချိန်ပါရှင်ခီးစဉ်အကြောင်းကြိုးမကျညာပဲရောက်လာတဲ့တရုတ်အထူးတန်တမန်ရဲ့မြန်မာပြည်ခီးစဉ်အကြောင်းစစ်ကောင်စီဖွင့်တဲ့ထီရောင်းအားနဲ့လို့စက်သိန်း 9,000 သာချိမြင့်နိုင်မဲ့တဲ့တွင်ခုနှစ်လတွင်စစ်ကောင်စီလက်ချက်ကြောင့်တေဆုံးတဲ့ချင်းသားရင်သား108ဦးရှိပြီဆိုတဲ့တဲ့ရင်ခရစ်မန်ကိုအငှားနဲ့ပြန်လဲခေါ်ယူလိုက်တဲ့ Athleticko ဆိုတဲ့တဲ့ရင်အာဖရိကနဲ့အရှေ့တောင်အာရှမှာ COVID-19 ကာကွယ်ဆေး COVID-19 ဆေးအသုတွေပေါ်ထွက်နေကြောင်း WHO ဖော်ထုတ်သိရှိတဲ့တဲ့ရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တရုတ်နိုင်ငံရဲ့အာရှရေးရာအထူးတန်တမန်စွန်ကော်ရှန်ဟာကြိုတင်ကြေညာချက်မရှိဘဲမြန်မာနိုင်ငံကိုသတင်းတပတ်ကြာလာရောက်ခဲ့ပါတယ်။သူ့ရဲ့ခရီးစဉ်အတွင်းမြန်မာနိုင်ငံရဲ့အနာဂတ်နဲ့ပတ်သက်ပြီးအာဏာသိမ်းစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့ကြောင်းဩဂတ်31ရက်မှာပေကျင်းကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကဖေဖော်ဝါရီလ1ရက်မှာအာဏာသိမ်းခဲ့ပါတယ်။အာဏာသိမ်းမှုကိုစန့်ကျင်သူတွေကိုလည်းအင်အားသုံးဖြိုခွင်းနှိမ်နှင်းခဲ့ပါတယ်စစ်တပ်ရဲ့အကြမ်းဖက်မှုတွေနိုင်ငံတကာရဲ့ကြိုးပမ်းအားထုတ်မှုဟာလည်းရလက်မထွက်ပဲရှိနေပါတယ်မြန်မာပေါ်လက်နက်ရောင်းချမှုပိတ်ပင်မိန့်တရချမှတ်ဖို့ကုလလုံခြုံရေးကောင်စီမှကြိုးပမ်းအားထုတ်မှုကိုလည်းတရုတ်နဲ့ရုရှားကပိတ်ပင်ဟန်သားနေကြောင်းဥရောပတမကကဆွဆွဲထားပါတယ်တရုတ်အထူးတန်တမန်စွန်ဟာအာနာဒိစကောင်းဆောင်မင်းအွန်လိုင်းနဲ့တွေ့ဆုံခဲ့ပြီးမြန်မာနိုင်ငံကနိုင်ငံရေးမြင်ကွင်းနဲ့ပတ်သက်ပြီးအမြင်ချင်းဖလှယ်ခဲ့တယ်လို့မြန်မာနိုင်ငံမှာရှိတဲ့တရုတ်တန်ယုံကထုတ်ပြန်ထားပါတယ်။ဒီမိုကရေစီအတွင်ကူးပြောင်းမှုပြန်ဆရေးနဲ့လူမှုဆိုင်ရာတည်ငြိမ်မှုပြန်လည်ရရှိရေးမြန်မာရဲ့ကြိုးပမ်းအားထုတ်မှုတွေကိုတရုတ်ကထောက်ခံကြောင်းတရုတ်အထူးတန်တမန်ကပြောခဲ့တယ်လို့ထုတ်ပြန်ချက်မှာဆိုထားပါတယ်။တရုတ်တန်တမန်စွန်ဟာဩဂတ်21ရက်ကနေဩဂတ်28ရက်ထိမြန်မာနိုင်ငံကိုလာရောက်ခဲ့တာဖြစ်ပါတယ်။တရုတ်တန်ယုံရဲ့ထုတ်ပြန်ချက်အရသူ့ရဲ့ခရီးစဉ်မှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အပါအဝင်အမျိုးသားညီညွတ်ရေးအစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့သလားဆိုတာကိုတော့ဖော်ပြထားခြင်းမရှိပါဘူးရှင်။စစ်ကောင်စီကဖွင့်လှစ်တဲ့အကြိမ်30မြောက်စစ်တပ်ထောင်နဲ့အောင်ပါလီသိန်းစုဖွင့်ပွဲကိုဒီကနေ့စက်တင်ဘာ1ရက်ကဖွင့်လှစ်ခဲ့ပါတယ်။ထီရောင်းအားကျခဲ့တဲ့အတွက်ဒီလမှာအမြင့်ဆုံးစုစက်သိန်း 9,000 သာဖွင့်လှစ်နိုင်ခဲ့ပါတယ်။ဒီလကစလို့ထီစုမဲရောင်းရငွေရဲ့60ရာခိုင်နှုန်း80ရာခိုင်နှုန်းကိုစုမဲဖြစ်သုံးမြင့်ချီးမြှင့်မယ်လို့ဆိုထားပါတယ်။အာဏာမသိမ်းခင်2021ခုနှစ်ဇန်နဝါရီလအထိအောင်ပါလီထီမှာအမြင့်ဆုံးစုငွေကိုစက်သိန်း 1,000 ခွဲချီးမြှင့်ပေးနိုင်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတဲ့ခုနှစ်လတာကာလတွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်တပ်ဖြတ်မှုကြောင့်သေဆုံးခဲ့ရတဲ့ချင်းတိုင်းသားဥယေဟာ108ဦးထိရှိနေပြီလို့ချင်းရဲရအဖွဲ့ချုပ် ICA ကဩဂတ်31ရက်ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။သေဆုံးသူတွေမှာအမျိုးသမီး9ဦးနဲ့18နှစ်အောက်ကလေးငယ်14ဦးအပါအဝင်အရက်သား59ဦးပါဝင်ပါတယ်။ဒါပြင်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်52ဦးပါဝင်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီကအလောင်းဖြောက်ပြီးတော့မိသားစုဝင်တွေထံပြန်မပေးတာကြောင့်လူကုန်တိုက်ခါနဲ့ညီတကြိုခွင့်မရခဲ့တဲ့အရက်သား9ဦးရှိကြောင်းချင်းရဲရအဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။အနာဒိန်စစ်ကောင်စီတပ်နဲ့ချင်းတော်လန်ရေးအင်အားစုတွေရဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ကကြေးရွာလူနေအိမ်တွေကိုပါအသင်းအဓမ္မကျူးကျော်ဝင်ရောက်တာပြိဘောဂတွေနဲ့အိမ်တွေကိုဖျက်ဆီးတာလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေပြုလုပ်ခဲ့ကြောင်း ICA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့ဩဂတ်25ရက်ကလည်းစစ်ကောင်စီတပ်တွေကလူနေအိမ်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ထန်တလန်မြို့မှာ3ဦးသေဆုံးခဲ့ပြီးအရက်သား10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အားကစားတဲ့ရင်တပုတ်ကိုဆက်လက်တင်ဆက်ပေးချင်ပါတယ်။ La Liga ချန်ပီယံ Athletico Madrid တင်ဟာ Barcelona နဲ့ Anthony Griezmann ကိုတနက်အငားစာချုပ်နဲ့ပြန်လည်ခေါ်ယူလိုက်ပြီးဖြစ်ပါတယ်။ Athletico တင်ဟာကစားသမားရဲ့လောက်ခလာစာကိုပေးချေမှာဖြစ်ပြီးအငားသက်တမ်းကုန်ဆုံးတဲ့အခါအပြီးသက်ခေါ်ယူခွင့်မှာထည့်သွင်းထားပါတယ်။ပြင်သစ်လက်ရွေးစင်ကစားသမားဟာ Athletico အတွက်259ပွဲမှာ133ဂိုးသွင်းယူခဲ့ပြီးသူဟာ2019ခုနှစ်မှာ Barcelona ကိုပေါင်108တန်းနဲ့ပြောင်းရွှေ့ခဲ့ပါတယ်။ဒါပေမဲ့အသက်30ကစားသမားဟာ102ပွဲမှာ35ဂိုးသာသွင်းယူနိုင်ခဲ့ပြီး Barca နဲ့သူစပိန်ဘရင်ဖလားတလုံးသာဆုတ်ခူးရယူခဲ့ပါတယ်။သူဟာယခုနှစ်နွေရာသီမှာငွေကြေးဆိုင်ရာရရုံးကန်နေရတဲ့ Barcelona ကနေထွက်ခွာခဲ့တဲ့ Messi အပါအဝင်17ယောက်မြောက်ကစားသမားဖြစ်ပါဘာစီလိုနာတင်းဟာလာလီဂါရဲ့လောက်ခလာစာစီမြင့်နဲ့ကိုက်ညီဖို့သူတို့ရဲ့ထာဝရဂိုးသွင်းအများဆုံးကစားသမားကိုထွက်ခွာခွင့်ပြုခဲ့ရပြီးမက်ဆီဟာ PSG အသင်းကိုပြောင်းရွှေ့ခဲ့ပါတယ်
Christmas ha a pyaung shwe naw song ye ma Barcelona ga ni thot kwa twar de tatiya myaw ka sa da ma phit par de nya naw khan lu ima sin ga top 10 han go paung 25 da da ma 8 tan ne pu paung khe bi sa jaw tet kwin le lu Moriba ga Leipzig go paung 73 da da ma 9 tan ne pyaung shwe khe par de Atletico ha pi khe de nwaya di ga Barcelona ga tai sin mu Suarez go kho yu khe bi သူဟာဒီအေကိုဆင်မြူနီရဲ့အတင်းကိုလာလီဂါဖလားရရှိအောင်ကူညီပေးခဲ့ပါတယ်ချယ်ဆီအတင်းဟာအက်တလက်တီကိုအတင်းကအသက်26နှစ်အရွယ်စပိန်ကွင်းလယ်ကစားသမားဆွန်နီကွက်စ်ကိုတရားသည့်အငှားစာချုပ်နဲ့ခေါ်ယူခဲ့ပါတယ်ဆက်လက်ပြီးနိုင်ငံတကာသတင်းအနေနဲ့ကမ္ဘာ့ကျန်းမာရေးဖွဲ့ WHO ကအာဖရိကဒေသနဲ့အရှေ့တောင်အာရှဒေသမှာ COVID-19 ကာကွယ်ဆေး COVID ရှင်းဆေးအသုတွေကိုဖော်ထုတ်သိရှိခဲ့ပါတယ်။အဲ့ဒီဆေးအသုတွေနဲ့ပတ်သက်ပြီးဇူလိုင်နဲ့ဩဂတ်လတွေမှာ WHO ကိုတင်ပြထားခဲ့တာဖြစ်ပါတယ်။ဒီသတိပေးချက်ပါစီးရင်သွင်းဖော်ပြထားတဲ့ဆေးဝါးတွေဟာအထူးသာဖြစ်တယ်လို့ COVID ရှင်းဆေးအစစ်ထုတ်လုပ်တဲ့ Serum Institute of India Private Limited Company ကလည်းအတည်ပြုထားပါတယ်။ Uganda, India နဲ့မြန်မာနိုင်ငံတို့မှာအဆိုပါဆေးအသုတွေကဆုံးရှုံးနေတာမှဖြစ်တဲ့အဆင့်အထိရောက်ရှိနေပါတယ်။COVID ရှင်းဆေးအစ်စ်ဟာ SARS-CoV-2 virus ကြောင့်ဖြစ်တဲ့ corona virus ရောဂါသားစီးရေးအတွက်အသက်18နှစ်နဲ့အထက်ရှိသူတွေမှာရောဂါခုခံနိုင်စွမ်းကိုနှိုးကြစေမှာဖြစ်ပါတယ်။ COVID-19 ကာကွယ်ဆေးအစ်စ်တွေကိုအမျိုးသားစီးကျက်ရေးအာဏာပိုင်တွေရဲ့တည်ဝင်လန်းညွန့်ချက်အရသာအသုံးပြုတင်တာလည်းဖြစ်ပါတယ်။နိုင်ငံတွင်ဆေးအသုတွေတွေ့ရှိပါက WHOC ကိုကျန်းမာရေးအာဏာပိုင်တွေနဲ့ချက်ချင်းအကြောင်းကြားဖို့ကိုလည်းအကြံပြုတိုက်တွန်းထားပါတယ်ရှင်။မြန်မာရဲ့စက်တဘာ1ရက်နေ့နေ့လယ်2နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြီးစုအားပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်